အမေအေးရင်တို့ကျွန်တော်တို့ခေါ်နေတဲ့အိမ်ကိုအဖေကချွေးတွေနဲ့စောက်ထားတာပါအဖေရဲ့အသက်နဲ့ရင်းပြီးစောက်ထားတဲ့အိမ်ဆိုလဲမှန်ပါတယ်ဒါပေမဲ့တာသမီတိုင်းကအမေအေးရင်တို့ပဲခေါ်လို့ရှိပါတယ်အဖေအေးရင်တို့ကျွန်တော်တို့မပြောပါဘူးအမေအေးရင်တို့ဒါကျွန်တော်တို့ခံစားကြပါတယ်အဖေဆိုတာအိမ်တော်ဦးစီးဆိုလဲမှန်ပါတယ်ဒါပေမဲ့အဖေကအိမ်လုံးရဲ့ဒုက္ခနဲ့အပူတော့ကဟူသမျှကိုပါဇက်ထဲမှာမျိုးချပြီးအပြုံးမပြတ်တဲ့အလုသမားကြီးတယောက်နဲ့တောင်တူနေပါတယ်။အိမ်တော်ဦးစီးတို့ခေါ်ပေမဲ့လည်းအိမ်မှာအကြာကြီးနေခွင့်မရတဲ့သူပါ။အမြဲတမ်းလည်းနေခွင့်မရပါဘူး။အချိန်တိုင်းလိုလိုမှာအပြင်ကိုထွက်ပြီးငွေရှာနေရတဲ့သူလည်းဖြစ်ပါတယ်။မနက်မိုးလင်းကလေးကထွက်သွားလိုက်တာအချိန်ရောက်မှပဲပြန်လာတတ်တယ်။အဖေကိုအိမ်ဦးနဲ့လို့လည်းပြောတတ်ကြပြန်တယ်။အဲ့ဒီအိမ်ဦးနဲ့အဖေကလေအပူဇော်ခံဖို့အတွက်မဟုတ်ဘူး။သူကသာတအိမ်လုံးကိုလိုက်ပြီးပူဇော်နေရတာ။အဖေကလေအရက်ကလေးနဲ့တောက်လာရင်တအိမ်လုံးကိုမျက်နှာချိုသွေးနေရတယ်။အိမ်ပြန်နောက်ကျရင်အမေရဲ့အပြုံးလာလာလေးရဖို့စကားရောဖော်ရောလုပ်ရပြန်ရော။အိမ်ဦးနဲ့ဆိုပေမဲ့တာသမီးနဲ့မိန်းမကိုကြောက်နေရတဲ့အိမ်ဦးနဲ့ကြည်ပါဗျာ။ဒီအိမ်ကြီးထဲမှာကျွန်တော်တို့မွေးဖွားခဲ့တယ်။နေခဲ့ကြတယ်။ပျော်ရွှင်ခဲ့ကြတယ်။ဆော့ကစားခဲ့ကြတယ်၊ငိုကြွေးခဲ့ကြတယ်၊ပညာတွေရှာခဲ့ကြတယ်။ဒီအိမ်ကြီးထဲမှာပဲရည်စားတွေထားခဲ့ကြတယ်။အိမ်ဆောင်တွေကြခဲ့ကြတယ်။ဒီအိမ်ကြီးကိုချစ်ခဲ့ကြတယ်။ဒီအိမ်ကြီးနဲ့ဝေးခဲ့ကြတယ်။ဒီအိမ်ကြီးကိုမေးခဲ့ကြတယ်။ဒီအိမ်ကြီးကိုပြန်ပြီးတော့လိုချင်ခဲ့ကြပြန်တယ်။အမေအိမ်လိုပဲပြောပြောအဖေအိမ်လိုပဲခေါ်ခေါ်ကျွန်တော်တို့မွေးခဲ့တဲ့ကျွန်တော်တို့နေခဲ့တဲ့ကျွန်တော်တို့ပျော်ရွှင်ခဲ့တဲ့ဒီအိမ်အကြောင်းကိုအဖေကအထိပ္ပယ်ဖွင့်ပြပါတယ်။ဒါကြောင့်အခုရေးတဲ့စာကိုအဖေအိမ်ကိုခေါင်းစဉ်တက်လိုက်ပါတယ်။ကျွန်တော်အဖေကအသက်88နှစ်ရှိပါပြီ။ချောင်းဆိုးတယ်၊ခါခိုင်းတယ်မျက်စိတွေရကြည့်မကောင်းတော့လမ်းလျှောက်ရင်လည်းနှေးပြီးလာပြီအကြအာယုံတွေကလည်းနဲလာပြီဒါပေမဲ့ရင်ထဲမှာစားအားတွေရှိနေတယ်နှလုံးသားထဲမှာခံစားချက်တွေရှိနေတယ်နှုတ်ဖျားမှာတက်တီတွေရှိနေတယ်မျက်လုံးမှာခေါ်အားတွေရှိနေတယ်ဒီနေ့တော့အဖေကအေးမိပြီးအိပ်ရာထဲမှာမထနိုင်တော့အောင်ဖျားပါလေရောကျွန်တော်ရဲ့အဖေကပိန်ပိန်ပါပါလေးနေမကောင်းတော့ပိုပြီးပိန်သွားတယ်အိယာပေါ်မှာပလက်လန်ပြီးအိမ်နေတဲ့အဖေပုံစံကိုကြည့်ပြီးတော့ကျွန်တော်ရင်ထဲမှာတစ်ဆုတ်ဆုတ်ကြီးခံစားမိတယ်။အဖေသေးတော့မလားမသိဘူး။ကျွန်တော်ကိုမြင်တော့အဖေကသူ့အနာကိုခေါ်လိုက်တယ်။သူ့နှုတ်ဖျားကနေအခုစကားတွေကိုပြောပြပါတော့တယ်။အဖေပြောတဲ့စကားတွေကိုကျွန်တော်လက်နဲ့ရေးခြင်းမဟုတ်၊သွေးနဲ့ရေးခြင်းဖြစ်ပါတယ်။ခံစားချက်နဲ့ရေးခြင်းမဟုတ်ပါ။နောက်သားနဲ့ရေးခြင်းသာဖြစ်ပါတယ်။စိတ်ကူးနဲ့ရည်ခြင်းမဟုတ်ပါဘဝနဲ့ရည်ခြင်းဖြစ်ပါတယ်အဖေကကျွန်တော်တို့မိသားစုနေထိုင်ခဲ့ကြတဲ့အခုအိမ်ကိုဒီအတိုင်းပြောပြပါတယ်တားရဲ့တားအမေက18နှစ်အဖေက20အိမ်အောင်ကြကြတယ်ပျော်စရာကောင်းလိုက်တာမိဘပေးတာလို့ယူခဲ့ကြတာမဟုတ်ဘူးနော်တယောက်ကိုတယောက်အပြန်အလှန်ချစ်ကြလို့ယူခဲ့ကြတာအဲ့ဒီတုန်းကမင်းအမေရဲ့အပြုံးကိုအဖေရင်ခုန်တယ်စကားတွေကိုကြည်နူးတယ်ဒီကတင်လေးပုံမှာပဲမင်းမိနဲ့ငါနှစ်ယောက်တည်းပျော်ခဲ့ကြတယ်လာတာညတွေမှာလေကောင်းကင်ကြီးကိုကြည်ပြီးလာမင်းကြီးနဲ့စကားတွေပြောခဲ့ကြတယ်လာမိုင်ညတွေမှာလေကျဲကလေးတွေကိုကြည်ပြီးအတူတူရေတွက်ခဲ့ကြဘူးတယ်ထမင်းစားရင်လေတယောက်မျက်နှာတယောက်ကြည်ပြီးထမင်းမိန်ခဲ့ကြတယ်အေကန်းလေးကထိုင်ကုန်လေးပုံမှာမင်းမိရဲ့လက်ကလေးကိုကိုင်ပြီးစကားပြောခဲ့ကြတယ်ဒီအင်ကြီးထဲမှာမင်းအမေနဲ့ကနှစ်ယောက်တည်းရေကြည်နူးစရာတိတ်ကောင်းတာပဲမိုးလင်းရင်လည်းမိုးလင်းလို့ဆိုပြီးပြောခဲ့ကြတယ်မိုးချုပ်ရင်လည်းမိုးချုပ်လို့ဆိုပြီးရင်ခုန်ခဲ့ရတယ်အဲ့ဒီတုန်းကအဖေရဲ့အင်္ဂလိပ်ကဘာနဲ့တူလဲသိလားတာတမာချမ်းသာတဲ့ကကဘာဦးတူတာနှစ်ယောက်ရဲ့ပထမအဦးဆုံးချစ်တဲ့အချင်းမျိုးနဲ့ပြောခဲ့ကြတယ်တာအဲ့ဒီအချိန်တုန်းကအဖေရဲ့အင်ဟာအာရန်နဲ့အင်းဝရင်ခုန်ကြည်နူးခဲ့တဲ့အေရင်ဥယျာဉ်ကြီးနဲ့တူတယ်တာရေတကယ်ပါဒီလိုနဲ့တားရဲ့
နှစ်နှစ်သုံးနှစ်လောက်နေတော့မင်းတို့တွေမိမိဖိုက်ထဲကိုရောက်လာကြတယ်ခလေးတွေမွေးလိုက်တာတယောက်ပြီးတယောက်ပေါ့အဖေနဲ့အမေရဲ့ကြားထဲမှာမင်းတို့ကနေရာယူလာကြတယ်မင်းအမေရဲ့ရင်ခွင်ဟာမင်းတို့အတွက်ကဘာတစ်ခုဖြစ်လာတယ်ဒီလိုပဲအဖေရဲ့ရင်ခွင်ဟာလည်းမင်းတို့အတွက်ကဘာကြီးတစ်ခုပါပဲအဖေတို့နှစ်ယောက်အိတ်တဲ့ကလေးပေါ်မှာမင်းတို့ကစော့ကစားကြတယ်အကြီးကောင်ကစစ်တိုက်တိုင်းကစားတယ်အလက်ကောင်ကတူတူပုံနဲ့ကစားတယ်။အငယ်မကဥပုပ်လေးတွေနဲ့စော်တယ်။အငယ်ဆုံးကောင်ကတော့မြောက်ရှုံးအောင်စော်တယ်။မင်းတို့စော့ကစားနေတာကိုကြည့်ပြီးအဖေတို့ကကြည်နုခဲ့ကြတယ်သား။တင်အိမ်လုံးလေးရှုပ်ပွားနေရပဲ။မင်းတို့မဖြက်စီးဘူးတဲ့ပစ္စည်းဆိုတာတခုမှမရှိဘူး။တခါတလေများမောင်နှမတွေစော့ကစားရင်းနဲ့စကားများကြသည်။ဦးတဲ့သူကတိုင်တာပေါ့။အဖေကတရားသူကြီးပေါ့။ငိုတဲ့သူကငိုစော့တဲ့သူကစော့နေ။အဖေရဲ့အိမ်ဟာပျော်ကြတဲ့အကောင်းလာပဲမင်းတို့ရဲ့အတန်တွေနဲ့မင်းတို့ရဲ့အိမ်ဟာကြက်တီအရန်ရှိခဲ့တယ်သာအဲ့ဒီအချိန်မှလေအဖေရဲ့အိမ်ကအေဒင်ဥယျာဉ်ဘောကနေပြီးကလေးတွေကစားကြတဲ့ Happy Ball ကလေးကစားကွင်းကြီးဖြစ်လာပြန်တယ်အဖေပြောတယ်ဘယ်လိုပြောမှမသိဘူးအရန်ကိုပျော်ရွှင်ခဲ့တယ်သာပြောရအောင်လေသားရဲ့သားတို့ကြောင်းနေတဲ့အရွယ်ရောက်လာတော့အဖေကလည်းရေးလာတင်ပေးတယ်စာရီကိုမင်းအမေအရှင်းပြတယ်သင်္ချာရီကိုအဖေအတွက်ပြတယ်ညီမစာကိုတော့မင်းအမေအရွတ်ပြတယ်ကြပြာရီကိုတော့အဖေအတင်ပေးတယ်မင်းတို့ကြောင်းသွားမယ်ဆိုရင်မင်းအမေအမင်းတို့ကိုရီမူချိုးပေးတယ်အဝတ်လဲပေးတယ်တနခါလူပေးတယ်ထမင်းကြိုင်ထည့်ပေးတယ်အဖေအကြောင်းကိုပို့ပေးတယ်အဖေရဲ့စပိန်ပေါ်မှာအရှိတယောက်နောက်တယောက်တင်ပြီးတော့ကျောင်းပို့ကျောင်းကျိုးလုပ်ခဲ့တယ်လန်ကူရင်လည်းအဖေရဲ့လက်ကိုမင်းတို့ကကြစ်ကြစ်လေးဆုပ်ထားတယ်။ကြောင်းပြန်လာတော့လေအိမ်မှာအဖေတို့ကမင်းတို့ကိုစားပြန်တင်ပေးရတယ်။အဲ့ဒီတော့အဖေကကြောင်းဆရာဖြစ်သွားပြန်ရော။မင်းမီကကြောင်းဆရာမှဖြစ်သွားပြန်ရော။ညညဆိုရင်အဖေရဲ့အိမ်လေးကစားကြက်တန်တွေစူညံနေတော့တယ်။စာအန်နဲ့ကြက်အတန်တွေနဲ့ကြက်တည်ရရှိနေတာတော့အမှန်ပဲသား။အဖေရဲ့စိတ်ထဲမှာလေမင်းတို့ကိုမွေးခဲ့တဲ့ဟောဒီအိမ်ကြီးဟာစားတင်ကြောင်းလေးဖြစ်သွားပြန်နေတာ။အရင်တော့ကအရင်ဥယျာဉ်ကြီးပေါ့အိမ်တော်သက်10နှစ်လဲကြာလာရောစာတင်ကျောင်းကြီးဖြစ်သွားပြန်တယ်ပျော်စရာကောင်းလိုက်တာသားဒီလိုနဲ့သားရဲ့သားတို့အသက်16 20ရောက်လာကြတာပေါ့အဖေကလည်း40ကျော်အမေကလည်း40ကျော်ရှာလို့ဖွေလို့ကလည်းအရင်တော့မကောင်းတော့ဘူးမင်းတို့ကလည်းဝှစ်ကျင်စားကျင်လာကြတယ်သုံးကျင်ဖြုံးကျင်လာကြတယ်မင်းတို့ရဲ့မျက်လုံးထဲမှာလीလူကျင်နာတွေကလည်းများလာတယ်အဖေတက်ကကြီးလာပြီဆိုတော့အလုတ်ခွင်ထဲမှာလည်းအဖေကတိတ်ပြီးအတုံးမတည့်တော့ဘူးသားရဲ့အဖေထက်တော်တတဲ့သူတွေအဖေအတွက်ထက်မြက်တဲ့သူတွေအကက်မြင်တဲ့သူတွေနဲ့အဖေအဆင်မပြေတော့ဘူးမင်းတို့ကလည်းအဖေအသက်ကြီးလာတာကိုသတိမပြုမိကြဘူးဝင်ငွေကလည်းပုံမှန်လောက်ပဲရှိတာမင်းတို့ရဲ့လိုအပ်ချက်တွေကိုအဖေအတတ်နိုင်ဆုံးဖြည့်ဆည်းပေးခြင်းပါတယ်ဒါပေမဲ့မင်းတို့ရဲ့လိုရင်းမှန်သမျှကိုအဖေမစွမ်းနိုင်ခဲ့ဘူးအဖေခန္ဓာချက်ကိုလည်းတားတော့ကနားလည်ဘူးမကြိုးစားကြဘူးအဖေကလည်းတားတော့ရဲ့မျောလင်းချက်တွေကိုဖန်ပြီးမပေးနိုင်ဘူးတားတော့ရဲ့ဆန္ဒကိုအဖေကပုံဖော်မပေးနိုင်ဘူးမင်းတို့ကလည်းမင်းတို့နေတဲ့အကြောင်းကမင်းတို့တငယ်ချင်းတို့ရဲ့အဖေတွေနဲ့နိုင်ပြီးအဖေကိုအပြစ်မြင်လာကြတယ်သူတို့သုံးတယ်လို့မင်းတို့မသုံးနိုင်ဘူးဒါကြောင့်အဖေကိုလူညံ့ကြီးတရားလို့မင်းတို့ကဆွဆွဲလာကြတယ်မင်းတို့ဖြစ်ချင်တာဖြစ်ခွင့်မရကြတော့အဖေရဲ့အိမ်ဟာအချိန်တိုင်းအော်ဟစ်ငိုကြွေးပြီးစူညံနေတော့တယ်။တောင်းဆိုမှုတွေရဲ့ကြားမှာစိတ်ဝမ်းတွေကွဲခဲ့ကြတယ်။ဒီလိုနဲ့အဖေရဲ့အိမ်ဟာစာအန်တန်တွေစူညံနေတဲ့စာတင်ကျောင်းကြီးတစ်ကျောင်းမဟုတ်တော့ဘဲနဲ့နေ့တိုင်းစစ်ပွဲတွေဖြစ်နေတဲ့စစ်မြေတလင်းကြီးဖြစ်ခဲ့ရပြန်တဲ့သား။အဖေမပြောတော့ဘူး။တကယ်ပြောတာပါ။ဒါရယ်ဒါတို့အသက်25 30လောက်ရောက်တော့တယောက်ပြီးတယောက်အိမ်တော်နေကြသွားကြတယ်။အလုပ်တွေရသွားကြတယ်။အဖေတို့ကနေမချပဲနဲ့သားတို့ကထွက်သွားကြတယ်။အဖေတို့ကသားတို့ကိုခွဲမသွားခင်မှာပဲသားတို့ကအဖေအိမ်ကိုခွဲသွားကြပြီ။မင်းတို့မွေးခဲ့တဲ့နေရာလေးတွေကိုကြည့်ပြီးငါတို့ကသတိရထက်တယ်။မင်းတို့စော့ကစားခဲ့တဲ့နေရာလေးတွေကိုကြည့်ပြီးငါတို့ကလွမ်းနေရတယ်။မင်းတို့ငိုကြွေးခဲ့တဲ့နေရာကိုကြည့်ပြီးငါတို့ကအမတ်ရနေမိတယ်။မင်းတို့မရှိတော့အဖေရဲ့အိမ်လေးဟာအထီးကျန်ဆန်းနဲ့ခြောက်သွေ့နေတဲ့ခန္ဓာရာကြီးတစ်ခုဖြစ်ခဲ့ရပြန်တယ်သား။သားတို့ကြိုက်တဲ့ဟင်ချက်တိုင်းသားတို့များလာလိမလားဆိုပြီးအဖေတို့မျှော်တယ်ဘဲဦးဟင်ချက်တိုင်းအကြီးဆုံးသားကိုတတိယရတယ်
ချင်းမောင်ဟင်းချက်တိုင်ချင်းမောင်ဟင်းတိတ်ကြိုက်တဲ့မင်းကိုသတိရတယ်။ကလဘဲဟင်းချက်တိုင်သားအငယ်ကောင်ကိုသတိရတယ်။ခရမ်းသီးနဲ့ဝက်ခောက်ကျော်ကိုရောပြီးဟင်းချက်တဲ့နေ့ဆိုရင်လေသမီးငယ်ကိုသတိရတယ်ကွာ။မင်းတို့ကလည်းမင်းတို့အိမ်တော်နဲ့မင်းတို့အဝေးမှနေကြတယ်မလာနိုင်ကြပါဘူး။လောကကြီးထဲမှာရုန်းကန်နေရပြီကိုအဖေတို့ကတော့အချိန်တိုင်းသတိရတယ်။ညှော်လင့်နေသားတို့ကအခါကြီးရကြီးရောက်မှပဲခဏလေးအယောက်ယောက်လာတတ်တယ်။အဖေစဉ်းစားမိတယ်သား။အခုတော့အဖေအိမ်ကအေးရင်ဥယင်လည်းမဟုတ်တော့ဘူး။ကလေးကစားခွင့်လည်းမဟုတ်တော့ဘူး။စာသင်ကျောင်းလည်းမဟုတ်တော့ဘူး။စစ်မြေပြင်လည်းမဟုတ်ပြန်ဘူး။အထီးကျန်တဲ့ကန္တာရလေးဖြစ်ခဲ့ရတယ်သား။အဖေတို့မပြောနိုင်ကြပါဘူး။ဒီလိုနဲ့သားရဲ့အဖေတို့လည်းအသက်တွေက65ကျော်85အတွင်ရောက်လာကြရောမင်းမေနေမကောင်းရင်အဖေကပြုစုအဖေနေမကောင်းရင်လည်းမင်းမေကပြုစုအခုတော့လေအဖေရဲ့အိမ်ဟာလူနာတွေလူအိုတွေနေရဲ့ဆေးရုံကြီးတောင်ဖြစ်နေပြီတားရဲ့မင်းမေကလည်းလမ်းကောင်းကောင်းမလျှောက်နိုင်တော့ဘူးအဖေကလည်းဒုက္ခောက်ကင်နေရပြီအဖေကဆေးလိသေးကြိုက်တယ်ဒီတော့ချောင်းခဏခဏဆိုရဲကွာချောင်းဆိုပြီဆိုရင်ဘက်တီတားအောင်လေဆရာဝန်စီကိုလည်းမတော်ရည်ဘူးယောဂတခုနာမည်တက်လိုက်ရင်ပတ်စံကကုန်ဦးမယ်လေဒီအရွယ်ရောက်မှတော့ဒီလောက်ကြီးပတ်စံသုံးဖို့မလိုတော့ပါဘူးကွယ်မင်းအမေကလည်းကော်ပီဆိုရင်ချိုချိုလေးမှတောက်တာဒီတော့မင်းအမေကလည်းရင်ကျက်ပြီးချောင်းဆိုးပြန်တယ်ညညဆိုရင်အဖေတို့အိမ်မှာလေချောင်းနဲ့တဟောနဲ့ပေါ့ဘေးသားသမီးမှမရှိတော့ချောင်းဆိုးဆန်ကြားနေရတာကိုပဲရတာခံပြီးအိမ်နေရတယ်သားအသက်တွေကြီးပြီဆိုတော့အဖေရဲ့အိမ်ဟာအခုတော့အေးရင်ဥယျာဉ်မဟုတ်တော့ဘူးပါလူအိုယုံကြီးဖြစ်နေပြီဒါဒါလည်းတဘာဝပါပဲလေဒီလိုနဲ့တာရဲ့အဖေတို့နေတိုင်းဥပုပ်ယူကြတယ်သီလားအသက်တွေကြီးလာတော့ဘာကိုမှမတောင်းတတော့ပါဘူးဖြစ်တယ်လို့လည်းစားတတ်လာတယ်ဖြစ်တယ်လို့လည်းနေတတ်လာတယ်ဘာကြောင့်ဥပုပ်ဆောင်တာလဲအဖေပြောပြရအောင်မယ်ဒါတို့ကဒါစင်ထောက်ပံ့ကြပါတယ်ဒါတို့ပေးတဲ့ငွေကတဖြည်းဖြည်းနဲ့အသုံးမခံဘူးတာရဲ့ဖေတို့လည်းချွေတာပြီးစားတာပါပဲမိဘဆိုတာဘယ်သားသမီးစီရမှာမတောင်းချင်ဘူးလေကိုကသာပြီးချင်တာမာနရှိတော့မဟုတ်ဘူးနော်မင်းတို့တွေရှာရဖွေးရတာမောနေမှာပဲမဟုတ်လားငွေရှာရခက်တယ်မင်းတို့ဘဝကိုအဖေတို့စားနာပါတယ်ကွာမင်းတို့ထောက်ပံ့တဲ့ငွေနဲ့တအောင်စားမယ်ဆိုပြီးအဖေတို့နေတိုင်းဥပုပ်ယူနေကြတယ်ဥပုပ်ယူတော့ညနေသာစားစရာမလိုတော့ဘူးလေကုန်ကြစီလည်းတက်တာတာပေါ့ကွာလုံရ၊ကန်ရ၊ဆေးရကြောရတာလဲတက်တာတာပေါ့။ဒါတို့လဲကုစုရတာပေါ့ကွာ။အဖေတို့ကတော့အဖေတို့ရဲ့ထုတ်ခါနဲ့အပူတွေကိုဘေတာသမီးကိုမှမပေးချင်ဘူး။မသိစီချင်ဘူး။ဟိုတုန်းကအဖေရဲ့အိမ်ဟာအေးရင်ဥယင်နော်။အခုတော့အဖေရဲ့အိမ်ဟာဥပုပ်စရာလေးဖြစ်ခဲ့ရတယ်သား။ဒါတို့သမီးတို့ခုံယူကြစမ်းပါ။ဒါရဲ့အဖေတို့လဲလှုပ်ရှားအလုပ်ကမရှိဒီတော့အချိန်ကြီးရပို့တာပေါ့ဒါကြောင့်အချိန်ပို့တွေကိုတတ်မှုရှိအောင်ဖန်တီးလိုက်ကြတယ်။ဘာလဲတိလာတာမဟာစီမိုးခုဥကိုအင်ကစတဲ့တရားစခန်းတွေကိုသွားပြီးတော့ဝိပဿနာကမ္မထံတရားတွေအားထုတ်ကြတာပေါ့အိမ်မှာလည်းနှစ်ယောက်ထဲကိုဒီတော့အချိန်ရတယ်တရားအားထုတ်ဖြစ်ကြတယ်ဝင်လေထွက်လေလေးတွေရှုမှတ်ကြတယ်တရားအားထုတ်တယ်ဆိုတော့စိတ်တည်ငြိမ်အောင်ထားရတာပေါ့စိတ်ဆိုတာလည်းအခက်တားလာတားရည်ဒီနေအောင်ကြိုးစားကမှစိတ်တွေကလွန့်လွန့်ထွက်သွားရတာဘယ်နေရာကိုလွန့်သွားတယ်လဲဆိုတာရောသိလားမင်းတို့စီကိုပေါ့ကွာလူတွေကတော့ငါတို့ကိုတရားအထုတ်နေတဲ့အဖိုးကြီးအဖွားကြီးလို့ထင်နေမှာပဲငါတို့ကတော့ဘုရားရှင်ရှိမှထိုင်ပြီးမင်းတို့ကိုလွှမ်းနေကြတာတနင်္ဂနွေသမားကြီးချမ်းသာပါစေပထဝီသမီးချမ်းသာပါစေကျန်သာရေးသားလေးချမ်းသာပါစေအဆဆရရအဆင်ပြေပါစေဆိုပြီးတော့မေတ္တာပို့သလိုလူတွေသားတို့သမီးတို့ကိုအချိန်တိုင်းလွှမ်းနေကြတာပါသားရဲ့အခုတော့အဖေရဲ့အိမ်ဟာလေဝိပဿနာကမ္မထံကျောင်းလေးဖြစ်ခဲ့ရပြန်တယ်သားသားတို့သားတို့ခေါ်ကြနော်ပြောရအောင်မေသားအဖေက88နှစ်မင်းအမေက86နှစ်မလွန်ဆန်နိုင်တဲ့သင်္ခါရသဘောတရားအရာမင်းအမေနဲ့ကဘယ်သူတည်မလဲမသိဘူးတယောက်ယောက်ကတော့အရင်တည်ရမှာပဲငါတို့တည်ခဲ့ရင်အိတ်ခန်းထဲကမင်္ဂလာဟုကရင်လေးကိုအကန်နဲ့မှနေရာချထားပြီးရင်အဖေရဲ့အလောင်းအမေရဲ့အလောင်းကိုပြင်းညာအဝေးမှနေတဲ့သားတွေသမီးတွေကပြေးလာကြမယ်အလုပ်တွေများတဲ့ကြားတွေက
အဖေအမေရဲ့အတူပါကိုလာပြီးပို့ချမယ်ပြီးရင်တော့ဒီအရင်ပိုင်ဆိုင်မှုတွေမြေကရန်တွေမင်းမေရဲ့လက်ဝတ်လက်စားတွေကိုမျက်စောင်းထိုးချမယ်ပြီးတော့ပူဆွေးချမယ်ငိုကြွေးချမယ်ဖုန်းကြီးတွေကတနနကုံတင်ချမယ်ပြီးရင်မော်တော်ကားတန်းကြီးနဲ့မိသချိုဆက်ရှိတဲ့စီကိုပို့ချမယ်မိသချိုပြီးတာနဲ့အလုံးမအားလို့ဆိုပြီးရက်မနေခင်မှာပဲပြန်ကြအောင်မယ်ငါသိပါတယ်ကွာဘာပဲဖြစ်ဖြစ်လေအဖေရဲ့အိမ်ဟာနောက်ဆုံးမှတော့အတုပါစရာတွေဖြစ်အောင်မှာနော်ဒီစကားလုံးတွေဟာကျွန်တော်ကိုအဖေကပြောပြခဲ့တဲ့စကားလုံးတွေပါအဖေကိုနေ့တိုင်းမြင်နေရတယ်ဒါပေမဲ့အဖေကိုကျွန်တော်မတွေ့ခဲ့ပါဘူးအဖေစကားတန်တွေကိုနေ့တိုင်းကြားနေရတယ်ဒါပေမဲ့အဖေရဲ့စကားတန်တွေကိုမခံစားတတ်ခဲ့ပါဘူးကျွန်တော်စိတ်ကိုအဖေကြိုများသိနေသလားလို့အောင်းမိမိပါတယ်မြင့်မို့တောင်ဆိုတာပြိုတတ်ပါတယ်မြင့်မို့တောင်ပြိုရင်မြင့်မို့တောင်ကြီးပြိတတ်ပါတယ်မြင့်မို့တောင်ပြိုပြီးတော့မြင့်မို့တောင်ပြိပြီးကြာလာတဲ့မျက်ရည်တွေကိုတော့ကျွန်တော်တို့ဘလို့အတိတ်ပဲဖွင့်ကြမလဲမြင့်မို့တောင်ပြိုပြီးတော့မြင့်မို့တောင်ပြိတဲ့သူကကျွန်တော်ပဲဖြစ်ပါတယ်အခုကျွန်တော်ဖတ်ပြသွားတဲ့စာလေးရဲ့ခေါင်းစဉ်ကအဖေအိမ်လို့အမည်ရပါတယ်ဒီစာလေးကိုဥဖုံးဓာတုကရေးသားခဲ့တာဖြစ်ပြီးတော့အဖေအိမ်ဆိုတဲ့စာအုပ်ထဲကနေကောင်းလုပ်တင်ဆက်ထားတာဖြစ်ပါတယ်အားလုံးပဲပို့၍လှတော်မနက်ဖြန်များကိုပိုင်ဆိုင်ကြပါစေ